까가 와라. 야, 烤球도 유라메야. 烤球도 유라메. 烤球도 소야비. 烤球도 아라운드 다운 소야메 과. ดาวดาวพ่นไล่บ่โอ้ดาวดาวพ่นไล่บ่โอ้ดาวบ่เลยอภิเษกบ่ซื้อบ่ซื้อบ่แกเบดูว่าอะเหมยเอาไว้มาแล้วบดูว่าตารู้ขอมาแล้วจิมั้ยเนาะเปี่ยวมาดาวนี่มาแค่ตัวกับบลูน่ะกูไม่เอาหรอกบดูว่าอะเหมยเอาไว้มั้ยบดูว่าตารู้ขอมาแล้วจิมั้ย โอเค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 โอ
ရှိန်နေကြလေဗျာဝိုင်းလက်ပါဟေးစားမဲ့တက်နေကြတာကွာဒီကောင်ကြီးတို့ထွက်တယ်နေတာဝိညာဉ်ပါနော်ဝိညာဉ်ပါစားပေးဟုတ်ကြပါလေခေါ်လို့ငါလည်းခက်ကြီးမသိနဲ့ဘာလို့လဲမနက်လုံးကျပိုက်မြင့်လို့လားဆွဲ့နေတယ်မဆွဲ့နေတယ်တမရပြောင်းပါလေလေးပြရလားဟောလားပါပြရလားဟုတ်တယ်ဟုတ်တယ်တူးလက်ပါတူးလက်ပါတူးလက်ပါခက်ကြပါလေသမ္မာအဆုံးနေရာမေးဖို့ကြောက်ပါလေညာသမီးနဲ့ပဲကကျွန်းနေမှာ။မင်းကကောင်းတယ်။ပြေးမယ်ကပလူးညပြေးမယ်။ဆုံး။တူဝမ်။တူဝမ်တို့တိုက်တဲ့ဆုံးမ။ဒီကပလူးညပေါ့ဒီကပလူးညပြေးမှာ။ချမယ်လားဒီကပလူးညပြေးတာ။နော်တူဝမ်ပဲရ။အဲနေရမှာမင်း။အကပလူးညမတက်တဲ့3လက်ပါ။ဒီကပလူးညပြေးမှာ။တဲကိုမင်းချတယ်။ကိုမင်းကိုကပလူး။ဟုတ်ပါတယ်အောင်မြတ်တမ်းမှာ။အစတီ။တဝက်ပေးလိုက်တယ်လေ3000။တဝက်ပေးလိုက်တယ်။ဒီဝက်ပေးချ။ဟုတ်တော့ဟုတ်တော့ baby အဒနာ baby baby ခါလာအားတပါးကမှာတော့ကြောက်ကပလူးနဲ့အလွတ်ကြောင်းကျဲဆိုပိုးလက်ပါဗျပိုးလက်ပါအဲကိုကလည်းထားလိုက်ပါအဲကောင်ဟာလေကျွန်တော်နဲ့ဆက်အဲ့ဒါချုံမပါသူတို့ရောချုံမပါဘူးမင်းတို့နဲ့ခိုင်ငါလည်းသူ့ပဲလက်ဖို့ပါလက်ဖို့ပါတခြားကောင်လည်းတက်ပါပေါ့ဥပြောက်ကလည်းငါပဲပြန်ပြန်တယ်မင်းကလည်းတခြားကောင်လည်းပဲငါလိုက်တယ်ပါပေါ့တကယ်လည်းတို့ကတန်လကလည်းတက်ပါပေါ့ပြောတယ်တန်လကလည်းတက်ပါဟုတ်ဝေးပါတယ်စားပြီးတလုံးမှမူနေဝေးတယ်ဝင်လင်းပြောရင်လေပြ4လက်ပါလေးအော်ဟိုမှာရိုးရဲမှာပြောပါလေပတ်ဆက်နဲ့ကြောက်မှာ150ပါတရက်တစ်နှစ်ရနေပါအောင်လားကြောင်းပြမခတ်ဘူးတရက်မှာချက်ချင်းပြန်လာသေရောပြန်ပြီးချာအဲ့လူတွေပါပတ်ဆက်ရှိတာကျွန်တော်ပြောဟုတ်တယ်မလားဒီမှာရှိသမျှကစားသမားအကောင်လည်းမြောက်ကြီးရောက်နေသူလက်ဖို့ပါကစားသမားပါဗျာအနေနဲ့ပြောပါလေဟင်ပြောပါဘူးပြောပါဘူးပြောလေ14ပါဗျ14ပါကြောင်းကြတ်ကတ်ခြင်းတော့ပြောနေပါပြီ။ဟင်းပေါ်လို့ပြင်းနေတာ။တောင်းကြနေနေတာ။ဘာလိုက်လို့လဲ။စကတ်ခင်လား။စကားများနေမှလည်းလိမ့်မယ်။ဟဲ့လားပြ။စကတ်ခင်လား။ကြားတယ်။မှတ်တတ်တယ်2 4ပါဗျ။2 4ပါ။ဆရာလေးကိုကြည့်ရမလား။ရှိတယ်ပြင်းနေတယ်ကြည့်မလား။ချာပြီးကျင်တာအဲ့မှာ။ချာပါ။ဘောရကျင်တာအဲ့ကြောင့်လား။ဟေး။ဟေးယူ။အဲ့လေအမှတက်ပြီးတော့မှပြီးတော့
တို့မြန်မာနိုင်ငံချင်းကသားသမားအားလုံးအဲ့ရောက်မတ်တယ်3 4ပါ UV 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 ခေါ်ကြိုးပေး UV သူအချင်းချင်းကမညီတာခက်တာဗျာဘုရင်ပြောမပြောတာဟုတ်ကဲ့ပါကာလူဝိတ်ချက်တယ်ညီညီပြမလား3 4ပါတုတ်လို့ရ UV တရားဘယ်လိုတော့တုတ်မလဲကြားတယ်ဟမ်4 4ပါ4 4ပါဘသူတွေညီတာရှိတယ်လို့နဲ့နဲ့တုံးလို့ဘယ်လိုမှကတ်မရအောင်တက်တဲ့ကောင်တွေတော့လို့ဟုတ်လားဘယ်လိုညီညီလေကြလေးနေရအောင်နေပြီးရှာလိုက်ရင်တော်တော်ရမှာနော်အဲ့မှာတောင်းသားတွေပဲရအောင်ဝဝနေပဲရအောင်မနှစ်နှစ်တော့မရ30 30ဟာ30ကိုပဲ4 over 4 over ရအောင်လာမယ်လေးတိုင်းမကောင်းလားမကောင်းလားငယ်မေးလိုက်နေပါပြီကွန်မန့်တွေမတက်ဘူးမေးတော့နောက်ပွဲဘယ်လိုလုပ်မကောက်ဘူးထိတာတိုင်းတွေမကောင်းလားမသိဘူး30ပေးတယ်နော်တို့ကြည့်ပါ5 over မတက်တယ် 5 4 ပါဗျာဘာကြီးရဲ့ဆော့လေး5 4 ပါကောင်းတယ်အဲအဲအဲ့တော့တပြည့်နေမျိုးလုံးကဘူးနေနဲ့4 5ပါအမသားကြီးကဖမ်းမလို့နဲ့ကြောင်းတာနားတာနင်မဲ့လက်တားခါစာရီကဖတ်လို့မရဘူးဘာလို့လဲကျပလူကဘဲမပါဘူးဗျာနော်ညာတီးတယ်မယ်စန္နာတော့အဆုံးသက်ဘဲခတ်လို့မရဘူးကျပလူကဘဲပိတ်ထားတယ်ကျပလူပါညာယူပါညာယူမယ်လေကြားတယ်။ဟာတော်စီမောင်ကလေးလေးမောင်ဘာကြီးမောင်ဖိုက်ပါ။ဟောက်ဘယ်တော့မှတွေ့နေတာမျိုး။ဟုတ်ပါတယ်။မောင်မင်းပြေတော့ပူကောင်းပြီ။ဘယ်လိုလာမလဲ플레이။ 5 4 ပါ။ဘာမှမလုပ်သေးဘူးကနောက်ပြီး။ဆိုရှင်းနေလား။ဆိုရှင်းပေးတယ်။ဘောရှင်းတဲ့5 4ပါ။플레이။ဟမ်ဘောကမဖြစ်ဘူး။မမကောပဲ30တောင်ပေးရလား။လဲတော့လိုက်ပြန်ဝင်ပါလေကပြန်ပြန်လို့ကာလာထည့်ရရမ်းဖြူလာကြာယူပြီးယူပြီးဒီဘက်ကရအောင်ဟုတ်လားလိုင်းကောင်းပါလေဟုတ်ကဲ့ပါကောင်းပါကောင်းပါပြန်ရတော့ကြောင်တန်းနေကိုတရုတ်လေးကဒေါင်လေးတစ်ချောင်းလောက်ဟာဝယ်တော့2000တောင်တော့မယူတဲ့ဟမ်မယူရ2000တောင်ဟိုနေ2000တောင်တစ်ချောင်းဝယ်လာဒီကြီးတော့လည်းပါပါဘာလဲမဝယ်ရလို့တော့သူပြောကြတယ်ဒီရဆိုဝယ်ပေးတာကျွန်တော်တို့အခုမှားလိုက်ပါလားကျွန်တော်ပြောရတယ်ဝယ်ရနေသွားရနေမယူတော့တဲ့ဥစဉ်မှားမယ်တဲ့သူအဲ့ပါပဲလေပါလို့လား6 4ပါတက်တယ်6 4ပါလေးဟာ4 6ပါ4 6ပါဘာလဲ4 6ပါကိုမဆက်ဆိုယူရင်နဲ့ချိန်ထားပြောတိရကိုတိရနေရာပျောက်နေ6 4ပါ6 4ပါဘုရားပွဲမှာငါဆက်ဖြစ်တယ်ဝေးရနေရာမုံနော်လေးလို့ဆွဲခေါ်နေဟာဟာဟာကြောင်းနေလဲကြောင်းကောင်းလို့တချို့ဟာကောင်းပါလားငါခံစားဘူးအဲ့တခုလေးပြောတာမိရသားနဲ့ဘောစစ်ပါဘောစစ်ပါနေရာယူမယ်ငါကကြောင်းလို့ပြောတယ်နေရာယူသားမယ်လေးဘောစစ်ပါဆက်ပြီးဆက်လို့ရှိပါဘူးဘာလို့ရတော့ကဘလူနိုင်တယ်သူအောက်ဆုံးနေတာမရှိကိုမင်းဟာကောင်းလို့မိကိုမင်းဆက်ထောက်ပေးတာကိုမင်းကျုပ်ကညာတယ်မှာဘယ်ကောင်းပါလဲ။ကိုမင်းဆက်ထောက်ပေးတယ်။ကိုမင်းဆက်ထောက်ပေးတယ်။ဟုတ်ကဲ့ပါပြောင်း။သူကလောင်းညာ။7 4ပါ။7 4ပါ။အမကနံပါတ်3မလောက်မိုးဝိုင်းတပတ်ကမိုးဝိုင်းတော့ရုံမကြီးကို။ရုပ်ကတေကန်ကြီးရုပ်ဖြစ်ပေါ့။အမမိုးကြီးကဂျိုးရီယာနေတယ်လို့ရတော့အဲ့မှာတလာ6000လောက်နေပြီးတော့ချာ။အမတူတာလို့ရှိရင်မမောဘူးသူက။တယ်ကိုတော့နေအဲ့လို47ပါအဲ့ပြောရတယ်ပြတ်ပြတ်ကြတာကောင်ဘယ်တော့ကောင်မတက်တယ်57ပါဗျ57ပါမလို့မိုးဝိုင်းလူကဒီကနေ့ရုပ်ခံတာဘယ်လိုထွက်မှာဟုတ်လားကိုကြီးကသာသမားလည်းအဆုံးပါနေတယ်ပြတ်မှာကိုကြီးလည်းအဆုံးအဆုံးပါနေအပြစ်ချတယ်လူတို့တင်းတော့ပိုင်မြန်5ပဲနှစ်ပါဗျာနော်57ပါဗျာမတူရင်တော့တင်းကိုထုတ်တယ်ထုတ်ချင်တာမထုတ်ထုတ်လို့မရအာချုပ်လာကတ်တယ်လေတပွဲခတ်ပါသေးတယ်ပြန်ဟာဖိစစ်ဆယ်တာများချုပ်ကိုဖုတ်ပတ်ပုတ်ပါ67ပါချုပ်ပေါ့လေတော်တော်လောက်ခတ်တယ်နှစ်သုံးလောက်ခတ်ပါခတ်တယ်အပေါ့ဘူးလေသုံးလားပဲပြောဟမ်ပြည့်တယ်ချုပ်ခန်းလာတယ်ငြိမ်ကြတယ်နှစ်သုံးလားနှစ်သုံးဟာရှာလေးကပြန်သွားပါပြီအပြေးပြေးလာတာဘာလို့မပါလဲ7 over 7 over မှတ်တူပါဗျာသူတော်ဟမ်ရောမရယူမေ7 over 8ကျော်ကြီးတော်တင်သူကတော့မှားတယ်ကွာမတူပါ7 over လစ်လစ်ကကျော်ကြီးရဘယ်လိုဖြစ်မပေးလို့ပြောဒီကောင်းတော့မရှိဘူးလေး
ဆာဘက်ချိန်မှာမှတ်တူ7 all လာဦးသားမေးဆင်းရောပါလေးဘာလို့မှာပတ်စံလေး3သိန်းကိုငါတော့အင်းကအိုက်ကလွတ်ပြီလားမသိဘူးငါပြန်ခေါ်ကြည့်ဦးမှာပြီးတယ်ပြီးတယ်ပကိုင်တော့ဖြစ်နေပြီပိုက်ချင်းအေးပါเซเว่นออกว่ะเปียไอ้เนี่ยมันโดนน่ะน้องนี่ยายบาทุเล่เล่มีเสียหอบบาเด้เนาะแกบลูอ่ะเบ้เป็ดแท้ไปได้เนาะฮัลโหลเมียนาเซเว่นออกว่ะเซเว่นออกว่ะ53มั้ยล่ะตรุอ่ะฮะล่ะมาดูว่ะแล้วเดี๋ยวๆโอเคเลย53โทรอยู่ล่ะแกก็โยนสั่งเปล่าล่ะเสียเนาะรู้ยังมาชีมาชีมาอ่าพี่มาเอาไว้ซิเนาะไต่บ่ไต่บ่ဟုတ်တယ်ပွဲမှာအခြေရသိမှာနော်7 over ဗျဘုန်းကြီးရပါလားတခါတည်းဟုတ်တယ်ကိုမေရဘုန်းကြီးဘယ်လောက်ရှုံးရလဲဘယ်လောက်ရှုံးပါဟုတ်လားစနစ်ကမတူပါ7 over ပဲလိမ့်ဆက်ပါနဲ့ဗျာဘုန်းကြီးကိုမေ40ပေးတာလေဘယ်နာသွားနိုင်ဘယ်နိုင်မလဲဘုန်းကြီးလက်ကအဲ့တော့မလောက်ကောလက်ကထိုးတယ်ဗျာဘယ်လောက်လဲရှိတယ်လက်ကောင်းတယ်ကောင်းမကောင်းလား7 over ဘယ်ကွင်းလဲဆိုရန်ကုန်ကွင်းပါဗျာ7 over ပဲရာယူမေညီမပြီးမှာပါရာယူမေလေး7 over 30ခုကွင်းမှာ2ပွဲနိုင်ပါ2ပွဲနိုင်ဘူးပါပြောได้มั้ยล่ะมาดูป่ะโอ้ก็ได้ชงละตันชงละตันครับเออเดี๋ยวคนนี้ค้าขัดเลยคนก็ไม่ขัดอูโลเฮ้ยชอบล้างเลยพี่ก็ขัดตายดีกว่านี่ล้างซะมาตัวด่าเข้าไปเลยเราเป็นเจ๋งเลยมาดูอ่ะ7 ออกมาแมตรอจาเลยเนาะโอ้2มา3มาแล้วโมวาเลยยกก็เกินนี่โอเคกูเมียตะไนงานลงอยู่โดดเด้ฮะ18อ่ะไปเลยเนาะมาดูป่ะအယူမလားဆယ်ရည်ရောကျတော့မရှိသေးတယ်ပိုက်တယ်ဝင်ရောလေးဆယ်ရှိကိုယူမလားကျတော့မရှိသေးတယ်အော်ကြောက်ကောင်းပါဟောအဲ့လိုနဲ့မင်းတိုင်းပြောတာအဲ့လိုကတော့တကယ်မခံနဲ့7 over 7 over ကြည့်တယ်တသိန်းတသောင်းလေးဘယ်ချိန်မှာအဲ့ချိန်မှာရနော်ရတာပဲအဲ့ဆဲပါဗျာမင်းကွင်းရပါဟဲ့ဟုတ်တယ်ဒီကောင်ချန်ပြရယူမယ်လေးအဲ့ဆဲပါမှာ6000တောင်းမယ်ကွင်းပါရဆဲရှိမယ်ဆဲရှိတယ်ရယူလိုက်ရဘာပြင် morningတမတဲတာလည်းဘူးလို့ပြောတယ်။တမတော့ကမှုတာဆိုအဲ့ရမထွက်တော့ဘူး။ဘယ်လား။လို့လို့ပြ။ကမေနားရတရားထားမှာရှိသားထူရင်7 8ပါတရားယူမယ်။7 8ပါ။လေးရပါလေးတောင်းတင်လိုက်ဒီကောင်းခွင့်ရပါပြီဒီကောင်က။ဘောဘယ်ဘယ်ပဲရပါဘူးလေဒီလုံးစားပစ်တောင်လိုက်စား။ကိုမင်းစားပစ်ကဒီကောင်းနဲ့လိုက်ကြည့်ရ။ဒီလုံးစားပစ်ကိုမင်းစားပစ်။လေးပါတရားယူမယ်။ဟမ်ဒီလုံးစားပစ်ကိုကြိုက်။လေး8 7ပါလုံးစားတော့ပူသွားတာမတ်တတယ်97ပါ97ပါ97ပါဒီအိုင်ဘာလုံးရပါလေကွာလကားတော့ဒီကဆပုချင်းနေပါလေဆက်ခွန်ဆက်ခွန်ကိုကရိုးရှင်းဝေးပါလေ97ပါဝေးရဲ97ပါဝေးတယ်လို့ပြောလိုက်အမှတ်တော့ဟိုဘက်ကိုပေးလိုက်ဒီအိုင်ဘယ်လေးဆက်စမ်းပါပတ်တယ်ဟုတ်ပါဘူးရမှာလေတွေ့တော့လေရမှာပေါ့ချင်းနေတွေ့လား17မှာ17မှာကျော်ပြီလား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 ကျော်ပြီဒီငါဒီတပွဲတိမနေ့တရုတ်ကြီးဝဲတိငါပွဲဆက်တယ်71မှာရာယူလာမယ်လေးဘာလို့ရှိလဲဟုတ်တယ်တက်လုံးစကားပြောရနော်ဘာမလိုက်လဲ71မှာ
17 मा 17 मा ले ဒီနေ့ဟို 3000 ဟုတ်တယ်ဘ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 ယ်
17万吧。 สาเดบายท่ามีไผ่ลงไม่เอาเว้ยเฮ้ยอ่าดีแล้วโอเคป่ะอ่ะไปป่ะเนาะ เดี๋ยวเซมมาเกมเบ้ล่ะเซมมาเกมเบ้เซมมาเอ้ยเอาไปดิอ๋อยูเบ้งวะเซมมาเกมเบ้ไปวะงาดาวอยู่มั้ยอยู่มั้ยเฮ้ยไม่เซมมาเกมเนาะอยู่แล้ววะเอ้ยแล้วงาดาวอยู่มั้ยฮะโอเคโอเคอยู่ไปเลยอยู่เนี่ยไม่เอาหรอกมีเซมมายาล่ะเนี่ยได้อยู่ดิวะอยู่ไปอยู่ไปอยู่งาดาวอยู่เอ้ยเอาไปดิโอเคเดี๋ยวมาไปจ้ะเนาะนั่นแหละโทรเอ้ยดูวะเอ้ยดูวะ ไอ้ตัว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 ไอ
ไอ้เข้ามาเอานำมาย่าให้นายดีกว่าเซมมาเก็บไปแล้วล่ะไม่โอเคเนี่ยเสียเอ๋ลงไม่แค่นี้ได้กันแล้วเอาไปเก็บมาเนี่ยอยู่ป่ะเฮ้ยอ่ะเซมมาเนี่ยลองกันเลยเข้าโอ้ฮัลโหลปีละกูไม่เอาเซมมาเก็บนายลูกปีละเอาเก็บมาเนี่ยกูไม่ได้เก็บลูกอ่ะเนาะเซมมาย่าดีกว่าว่าเซมมาสะดงอ่ะเฮ้ยเซมมาไม่เก็บ ผมไม่แม่กันนี่เลยตาบ่ตัวอ่ะอ่ม่าจี้อ่ะตองๆแล้วบ่เลยเออถ่าไว้กว่าเฮ้ยเอ้ยปอยไอ้บาปอยไอ้บาโหมาดีเนี่ยเปียวพี่เนี่ยโหมาเนี่ยมันดีดีแล้วอย่างนี้มันไม่รู้ขั้นน่ะโอเคแม่มาก็ต้มมาก็ต้มมาอย่างตาบ่เอ้ยเลยเฮ้ยบาเปียวบ่ยะจองตีลงปองอ่ะล่ะตะบัวลงน่ะปองอ่ะพี่ไว้อยู่ฮะล่ะ แล้วแม่บอกกงปานเลยเนี่ยไม่เข้าหรอกกูนี่เอ้ยปล่อยมาเอ้ยปล่อยมาเฮ้ยปล่อยไอ้บาแต่ไม่อยากให้หรอกงั้นไม่จบไปหรอกนี่เลยเดี๋ยวอยู่ไม่ได้ละติดแล้วนะเล่ดูซะเซมมาไปดูไหนได้ยายเนาะโหลไม่ไหวกูโหลเอ้ย ไอ้ป้ายมาเอ้ามายาก็มาเอาไม่ไหวเอาป่าเลยเนาะต่อสิต่อสิกูไม่มาติดอ่ะเอ้ยป้ายมา啊！哎，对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 
ไปมาไกโกมากไกเมยเลยล่ะตะมัดตะมัดเว้ยเออไปมาเสียไอ้เมย์เราไปเอาป้อมมาบ่หมดเลยอ่ะโอ้กว่าเจอได้มากูเฮ้ยเฮ้ยอย่าได้เฮ้ยไหนไปมาอาเซียนลงไหนเฮ้ยกาวไหนวะไหนไปมาเอาก็ไม่รู้ว่าจะบังคับอยู่กูจะได้โดก็ยังมาวะล่ะกูไม่ไปเว้ยนี่ไหนไปมาแล้วไปไว้มาแล้วไปลูกอย่าได้เฮ้ยยังไม่เข้าไหนก็แล้วมาแล้วก็แล้วอยู่แล้วอยู่แล้วตะมัดตะมัดเก๋เลยฮะอยู่ว่ะแล้วอยู่ว่ะเอางาแล้วเอางาแล้วซาไปเปถ่าดิวะเอาเลยเอาเลยซาไปเปถ่าเลยเปถ่าวะเอายูเมซาไปเปย่ามาอยู่นี่ไปเลยเอ้ยเอาล่ะเอาล่ะเอาล่ะโคบ่ทูอ่ะมันไอ้ตัวยาအဲကျွန်တော်မခတ်ဘူးပြချင်းချက်လို့ပါဒီဘက်ကိုမရှုံးပါနော်အားလုံးပဲကျေးဇူးတင်ပါတယ်လို့နော်ဆုံးပါပါတယ်ညကိုမင်းကတော့6ပေတပွဲကျင်းနေဆိုရဲနာမည်နဲ့ဒူဘကိုမင်းနောက်ရှုံးသွားပါတယ်လို့အားလုံးပဲနော်ဟုတ်တယ်ကျေးဇူးချင်းသမားတွေဆိုအကုန်ခတ်တယ်ဗျာနော်စာပေတွေသေးတာစာပေ15လုံးတော့သေးပါလားရှိဟုတ်လားလေပိတ်